လာပါရှင်သတင်းမီဒီယာကွန်ရဲ့ Network Media Group ရဲ့ Podcast အသစ်ဆန်းကလည်းကြိုးဆိုပါရယ်ဒီအဆီဇန်ကတော့တိုင်းသားတိတရီတွေကအဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ် NMG ရဲ့ Podcast ထုတ်လွှင့်ဆက်တွေကိုတော့တိုက်ရိုက်နားဆင်နိုင်သလို download လုပ်ထားပြီးတော့အဆင်ပြေတဲ့အချိန်မှာနားထောင်ရင်းလည်းရပါတယ်ကျမအားမိပါ ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကတာကနိုင်ငံရေးတက်ကြွလှုပ်ရှားမှုတရက်ကိုစစ်ကောင်စီကဖန်စီပြေနာတລະကြာမှာတပ်ပြစ်လိုက်ပါရယ်။အလုံးချုပ်ရင်းတင်းကျပ်ထားတဲ့ဂျာကဒဝဲမျိုးပုံမှာရှိတဲ့စစ်ကောင်စီဝင်ကြီးတွေရဲ့အိမ်ရာတတိယအကြိမ်ပြစ်ခတ်တိုက်ခိုက်ခံရပါရယ်။ခေဦးမျိုးနယ်မှာတော့စစ်ကောင်စီတပ်ဖွဲ့ကရွာတွေဒဲကိုတနက်တွေပြစ်ခတ်ပြီးစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ဒေသခံ၅000ကျော်ထွက်ပြေးနေရပါရယ်။ KNU တက်မဟာတုံးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီဘက်ကတက်ခွဲမှု တရယောက်အပါဝင်အယောက်60ကျော်တည်ဆုံပြော့အယောက်60ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်သတင်းပေးပို့ချက်တွေထဲမှာတော့ဂရီနီဒေတာမှာစစ်ကောင်စီတက်နဲ့တော်လရင်အင်အာစုရိဂျာကတိုက်ပွဲတွေစည်ရေပတိပခအခြေအနေတွေနှစ်ဖက်တပ်တွေရဲ့နံမြေစိုးမိုးမှုအတိုင်းအခြေအနေတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူကိုစောပွဲရနေတင်ဆက်ပြေးသွားမှာပါ ဒါကနိုင်ငံရေးပြက်ကျော့လှရှားသူကြောင့်စစ်ချောင်းထိုးဝင်ရောက်လာတဲ့စစ်ကောက်စီတက်ကဖန်စီခော့ဆောင်သွားပြီးတော့တက်သွားတယ်လို့ဒေတာခင်တွေကပြောပါဗျ။အသက်ခံရသူဟာကိုဇော်နိုင်ဆိုသူဖြစ်ပြီးပြီးခဲ့တဲ့တလခန့်ကစစ်ကောက်စီတက်ကဖန်စီခော့ဆောင်သွားတာကိုခံရပြီးနောက်အခုလိုအသက်ခံလိုက်ရတာဖြစ်ပါဗျ။စစ်ကောက်စီတက်ကကိုဇော်နိုင်ကိုအပပိုင်းဖြတ်ကတက်ပြစ်လိုက်ပြီးနောက်အလောင်းကိုတော့ကသာအနောက်ဘက်ချန်လန်းကွာပင်မလွတ်တော်တွင်တနေရာမှာဆွပစ်သွားတာဖြစ်တယ်လို့ဒေတာခင်တွေကပြောပါဗျ။ အပိုင်းပိုင်းဖြက်ကအသက်ခံလိုက်ရတဲ့ကိုဇော်နိုင်ကို KIA PDF ဖွဲ့တွေနဲ့အဆက်အသွယ်ရှိတဲ့သူ KIA PDF တွေကိုတင်ပြပေးသူလို့စစ်ကောင်စီတပ်ကဆွဆွဲပြီးပြီးခဲ့တဲ့ဇူလိုင်လကဖမ်းဆီးသွားတာဖြစ်ပါတယ်။ကိုဇော်နိုင်ကိုစစ်ကောင်စီတပ်ကစစ်ကြောရေးမှာစစ်ဆေးမှုတွေပြုလုပ်ပြီးနောက်ဇူလိုင်လ27ရက်နေ့မှာအသက်ခံလိုက်ရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကိုဇော်နိုင်ရဲ့အလောင်းကိုတော့ KIA ကတွေ့ရှိခဲ့ပြီးယူသွားကြတယ်လို့ဆိုပါတယ်။ ကဒ ाम ယူနယ်ထဲမှာစစ်တပ်နဲ့ KIA PDF တွေအကြားမှာအခုရပိုင်းအတွင်းတိုက်ပွဲဖြစ်ပွားတာမျိုးတွေမရှိပဲစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတာတွေရှိတယ်လို့ဒေတာခင်တွေကပြောပါတယ်စစ်ကြောင်းထိုးဝင်ရောက်လာတဲ့အခါတိုင်းမှာလည်းလမ်းတစ်လျှောက်မှာရှိတဲ့ကျေးရွာတွေကိုမွေးနောက်ရှာဖွေပြီးတံခိုးကြီးတဲ့ပြည်စည်းတွေကိုယူဆောင်သွားတဲ့အပြင်အိမ်တွေကိုလည်းမိရှုပ်ဖြက်စီးတာတွေကိုလှုပ်ဆောင်နေရှိတယ်လို့ဒေတာခင်တွေကပြောပါတယ်ဒါအပြင် ပြူတွေကိုလည်း fancy ခေါဆောင်သွားတာမျိုးတွေကိုစက်တိုက်လှုပ်ဆောင်နေတယ်လို့ဒိတာခင်တွေကဆိုပါရဲ။ လုံခြုံရေးတင်းကျပ်ထားတဲ့တနင်္လာရီတိုင်းတဝယ်မျိုးပေါ်ကစစ်ကောင်စီအစိုးရအဖွဲ့ဝင်ဝင်ကြီးတွေရဲ့အိမ်ယာလက်နေကြီးနဲ့တက်တရက်အချင်းပြစ်ခတ်တိုက်ခိုက်ခံရတယ်လို့မျိုးကန်တွေကပြောပါရီအဲ့ဒီတိုက်ခိုက်မှုကိုလောင်းလုံးမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ကလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဇူလိုင်လ23ရက်နေ့မှာထုတ်ပြန်ပါတယ်ဇူလိုင်လ22ရက်နေ့ည8:00အချိန်လောက်မှာအဲ့ဒီတိုက်ခိုက်မှုကိုလှုပ်ဆောင်ခဲ့တာဖြစ်ပြီး80မမလက်နက်ကြီးခုနှစ်လုံးအသုံးပြုပြီးတော့တိုက် အင်လတ်တော်ဝင်ကြီးတွေရဲ့အင်အားကိုပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ LLPTF ကဆိုပါတယ်ဝင်ကြီးတွေနေထိုင်တဲ့အင်အားပြစ်ခတ်ခံရပြီးနောက်25မိနစ်အကြာလောက်မှာတော့ဒဝယ်မျိုးအနည်းကတန်ပုံတောင်မှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့လက်နက်ကြီးกองကနေလက်နက်ကြီးတွေနဲ့ပြန်လည်ပြစ်ခတ်ခဲ့တည်တယ်လို့ဒေတာခံအမျိုးသမီးတက်ကပြောပါတယ်အခုလိုမျိုးလက်နက်ကြီးပြစ်ခတ်ခဲ့တဲ့အတွေ့လူနေတဲ့ရက်ွက်တွေချန်နယ်လူနေအင်ပေါ်တွေကိုလက်နက်ကြီးကြီးကြောက်ပောက်ဝဲမှာကိုဒေတာခံတွေကအစိုးရခဲကြပါတယ် စစ်ကောင်စီဝင်ကြီးတွေနေထိုင်တဲ့အိမ်ရာကို LLPDF နဲ့အတူအထူးပြောက်ကြားတပ်ဖွဲ့ကပူးပေါင်းပြစ်ခတ်ခဲ့တာဖြစ်ပြီးအဲ့ဒီပြစ်ခတ်မှုကြောင့်စစ်ကောင်စီဘက်ကထိခိုက်မှုအခြေအနေကိုတော့အတိပြုတ်မနိုင်ဖို့စုံစမ်းနေတယ်လို့ကာကွယ်ရေးအဖွဲ့ရဲ့ထုတ်ပြန်ချက်တမ်းမှပြောဆိုထားပါတယ်စစ်ကောင်စီဝင်ကြီးတွေရဲ့အိမ်ရာဟာပြီးခဲ့တဲ့မေလ31ရက်နေ့ကပထမအကြိမ်ဇူလိုင်လ16ရက်နေ့မှာဒုတိယအကြိမ်နဲ့ဇူလိုင်လ22ရက်နေ့မှာတတိယအကြိမ်အဖြစ်တိုက်ခိုက်ခံခဲ့ရတာဖြစ်ပြီးအဲ့ဒီ ခိုင်မှုတွေကိုပြည်သူကကွယ်ရေးတက်ဖွဲ့တွေကလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။စကိုင်းတိုင်းခေဥမြို့နယ်ထဲကကျေးရွာတွေထဲကိုစစ်ကောင်စီတက်ကလက်နဲ့ကြီးလက်နဲ့ငယ်တွေနဲ့ပိတ်ခတ်ပြီးဝင်ရောက်လာတဲ့အတွက်ဒေသခံ9000ကျော်ထွက်ပြေးတိရှောင်နေရပါတယ်။ဇူလိုင်လ26ရက်နေ့မနေ့ပိုင်းမှာစစ်ကောင်စီတက်ကခေဥမြို့နယ်ထဲကပေါက်တော်ကျေးရွာထဲကိုစစ်ကြောင်းထိုးဝင်ရောက်လာပြီးပိတ်ခတ်မှုတွေလှုပ်ဆောင်တဲ့အတွက်ပေါက်တော်အင်ဂျင်ပင်စော်ကြီးစားတဲ့ကျေးရွာ300ကဒေသခံ2000ကျော်ဟာ ချပေးတင်းချောင်းနေရတယ်လို့ဒေတာခင်တွေကပြောပါတယ်။ဒါ့အပြင်ခေဦးမြို့နယ်ထဲကတန်မိုးရွာထဲကိုလက်နဲ့တွေနဲ့ပြစ်ခတ်ပြီးစစ်ကြောထုံးဝင်ရောက်လာတဲ့အတွေ့တန်မိုးရေအေဂုံជីကန်စတဲ့ကျေးရွာတွေကဒေတာခင်3000ကျော်ဟာထွက်ပြေးတင်းချောင်းနေကြရပါတယ်။စစ်ကောင်စီတပ်နဲ့အတူပြူစောတီတပ်ဖွဲ့တွေကလည်းလက်နဲ့ကြီးလက်နဲ့ငယ်တွေနဲ့ရွာထဲကိုပြစ်ခတ်ပြီးဝင်ရောက်လာတဲ့အပြင်ဒေတာခင်တွေကိုလည်းဖမ်းဆီးတရတွေလုဆောင်နေတဲ့အတွေ့ ချပြတိချင်းရတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။ကရင်မျိုးသားအစည်ုံကယဉ္ဇတမဟာတုံးလဲတို့မျိုးအင်းကုန်းရွာအနီးနဲ့နဇန်ရွာနားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်စစ်ကောင်စီဘက်က40တယောက်တေဆုံးပြီးတော့အယောက်60ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကဇူလိုင်လ26ရက်နေ့မှာထုတ်ပြန်ပါတယ်။တေဆုံးသူတွေထဲမှာတော့တပ်ခွဲမှု10တယောက်ပါဝင်တယ်လို့ထိခိုက်ဒဏ်ရာရတဲ့အထင်းမှာလည်း တုတ်တည့်ရင်မှုတယောက်ပါဝင်ပြီး KNL တည့်ရင်ကိုဘက်ကတော့ထိခိုက်ဒဏ်ရာရတာမျိုးမရှိဘူးလို့ KNU ဘက်ကဆိုပါတယ်။တိုက်ပွဲဟာဇူလိုင်လ19ရက်နေ့ကဖြစ်ပွားခဲ့တာဖြစ်ပြီးအင်္ကုံရွာအနီးမှာ၃ကျင်း၊နဇန်ရွာထဲမှာ၃ကျင်း၊စုစုပေါင်း၅ကျင်းဖြစ်ပွားခဲ့တာဖြစ်တယ်လို့ KNU ကပြောပါတယ်။ KNL တည့်ရင်ကိုလက်အောက်ခံတပ်ဖွဲ့ရီနဲ့စစ်ကောင်စီတည့်ရက် ပင်းစလုတ်အခြေဆိုင်ခမရ164ပဲနွယ်ကုန်းအခြေဆိုင်ခမရ339ခွန်ကညွတ်ကွင်းအခြေဆိုင်ခမရ439ရွှေကျင်းအခြေဆိုင်ခမရ353တက်တွေအပြင်ပြူစောတိတက်ဖွဲ့နဲ့ရဲတက်ဖွဲ့တွေအပါအဝင်စုစုပေါင်းအင်အား400လောက်နဲ့တိုက်ပွဲဖြစ်ပွားခဲ့တာလို့ KNU ကပြောပါရီတိုက်ပွဲဖြစ်ပွားပြေနာဇူလိုင်လ23ရက်နေ့မှာစစ်ကောင်စီတက်က2000ရွာတဲကိုဝင်ရောက်ပြီးနေအလုံး20ကိုမိရှိ ဖြက်စီးခဲ့တဲ့အပြင်ဒေသခံတွေရဲ့ပြည်စည်းဥပ္ပဒ်တွေ၊ပြည်ဘောကတွေနဲ့အိမ်မွေးတိရစ္ဆာန်တွေဖြစ်တဲ့ကျွဲနွားတွေကိုလည်းကားနဲ့ပြန်တဲ့သွားတယ်လို့ KNU ရဲ့ထုတ်ပြန်ချက်ထက်မှရေးသားထားပါတယ်။ဇူလိုင်လ24ရက်နေ့မှာ KNLA တပ်ရင်းကိုပူပေါင်းအဖွဲ့တွေကနဇန်ရွာတွေကိုပြန်လည်ဝင်ရောက်လာပြီးနေပြည်တော်ရှင်းလင်းတဲ့အချိန်မှာတော့စစ်ကောင်စီတပ်ရဲ့လက်နက်ခဲယမ်းတချို့ကိုသိမ်းယူရရှိခဲ့တယ်လို့ KNU ကဆိုပါတယ်။ အခုဆက်ပြီးတရင်ပိပုချက်ကိုနားဆင်ရမှာပါခရနီဒေတာမှာစစ်ကောင်စီတပ်နဲ့တော်လန်ရေးအင်အားစုတွေအကြတိုက်ပွဲတွေစစ်ရေးပဋိပက္ခအခြေအနေတွေကဘလို့ရှိနေသလဲစစ်ကောင်စီတပ်တွေကရောမြေပြင်မှာအကြအစုံတွေညနေတယ်လို့ဆိုပါရယ်နှစ်ဖက်တပ်တွေရဲ့နေမြေစိုးမိုးမှုအတိုင်းတာကဘလို့ရှိနေသလဲမြေပြင်ကအခြေအနေကိုတော့ကိုစော့ပွဲရတင်ဆက်ပေးထားပါရယ်ခရနီပြည်နယ်တပြည်နယ်လုံးအပြင်ရှမ်းကယားနယ်စပ်တခြားမှာစစ်တပ်နဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့တွေကြား ကြွယ်ရီကပြင်းပြင်းထန်ထန်ပြပွားနေပြီးစစ်တဲ့ဘက်ကအချဆုံးများနေတယ်လို့စကန်းတွေစုပ်ပေးရတာလည်းများနေတယ်လို့ခရီးမျိုးသားများကကွယ်ရေးတဲ့ KNDF ဥက္ကဋ္ဌကုမီသူကပြောပါရယ်အခုအချိန်မှာတော့ဗောနောကျွန်တော်တို့ပြနယ်ရဲ့ဥပမာနဲ့ကြီးရရင်တော့စစ်ကောင်စီကဗောနောဒီဒေတာခံတိုက်ရင်းတွေတချို့ကဗောနောဒီအာရှစ်တန်းမှာဗောဒီနေစရီမှာသူတို့စခန်းယူထားတဲ့နေရာတွေကသူတို့စခန်းတွေကိုဗောနောတချို့ hari စုပ်လိုက်ရတာပေါ့စုပ်လိုက်ရတယ်အချောင်းရင်းကတော့ ဤခါတွင်မလုံးလောက်တဲ့အတွက်เนาะသူကတော့ဒီတတွေကိုပေါ့เนาะဆက်ပြီးမှမပေါက်ပုံနိုင်တဲ့အတွက်ပေါ့เนาะချို့စခန်းတွေကိုဒါသူတို့ကိုယ်တိုင်ကရုတ်လိုက်ရတာမျိုးရှိပါတယ်။ပြီးတော့စကန်တွေကပေါ့เนาะကြာတဲ့မှာအသိအခံရလက်စကန်တွေကလည်းဆက်ကူလောက်ပေါ့เนาะဒါရှိခဲ့တယ်ပေါ့เนาะစေကောင့်စီရဲ့စကန်တွေကကြာကြာတွားတဲ့ခြေနေမျိုးဖြစ်ပါတယ်။ဒီနေ့ဇွန်လအထိစေကောင့်စီရဲ့တက်စကန်မောင်းဆက်ကူထဲမနေကြာတွားခဲ့တယ်လို့ကုမီထူကပြောပါတယ်။မြင်းမြင်းကတည်င်းချဲ့လက်တွေအရခရနီပီနယ်ထဲကိုရောက်လာတဲ့စေကောင့်စီလက်အောက်ခံတက်တွေဖြစ်တဲ့တက်မ66 တမကူကတဲ့ရင်တွေကလည်းပြန်ဆုပ်သွားတာတဲ့ရင်မှုတွေကိုတိုင်းကစစ်ကြောင်မသွာချင်းတော့တဲ့အခြေအနေမျိုးတွေကြုံနေရတယ်လို့ဆိုပါရယ်အရှင်ဖမ်းမိခဲ့တဲ့စစ်ကောင်စီတက်သားတွေရဲ့ဖြည့်ချခြင်းအရာတဲ့ရင်မှု6လောက်ဆစ်ကြောင်မထွက်ခြင်းလို့ဖန်ဆီးခံထားရတာမျိုးတွေရှိနေတယ်လို့ဆိုပါရယ်စစ်တဲ့အနေနဲ့နည်းမျိုးနီးထားရလဲတစ်မျိုးကညီတစ်မျိုးကိုသွားဖို့တော့အဆင်မပြေတော့ဘူးလို့ကုမီထူကစက်ပြောပါရယ်နောက်ကွာတော့စစ်ကောင်စီရဲ့ဒီအာမြို့တစ်မြို့နဲ့တစ်မြို့ပေါ့ခုသွားကူလာဖို့အတွက်ကတော့ အဒီနေ့ဒီချိန်မှာတော့မဖြစ်နိုင်တော့ဘူးဘောနော်သူတို့ကဒီအာဥမာဆိုဒီမော့ဆိုနဲ့ပုစုကိုတွားဖို့အတွက်ဆိုတော့ဒါအကားတွေလမ်းတွေမှာတွားဖို့တုံးဖို့အတွက်ဆိုရင်တော့ဒါမဖြစ်နိုင်တော့ဘူးရိခါလေးဖြတ်ဖို့ဆိုတော့မဖြစ်နိုင်တော့ဘူးပတ်စပ်လမ်းတွေမှာကျွန်တော်တို့အကုန်လုံးကဖေ့ဆုတိုက်ခိုက်ထားတဲ့တွေ့ပောနော်လမ်းတွေကိုလည်းဒါဒီချိုးထားတဲ့သသားတွေကိုလည်းချိုးထားတဲ့တွေ့ပောနော်တုံးလို့မြရတဲ့တွေ့ပောနော်စစ်ကောင်စီကဒီနေရာမှာအယံကိုအထင်သာကြနေတဲ့အခြေအနေမျိုးဖြစ်ပါလေလက်ရှိအချိန်ဒီမှာတော့စစ်တပ်ဟာလွိုက်ကိုအနည်းဝင်းကျင်ကလွဲလို့ channel မြို့နယ်တွေကိုစူးမိုးနိုင်တဲ့အခြေအနေမျိုးမရှိတော့ဘူးလို့တော်လံရဲတပ်ဖွဲ့တွေကပြောပါတယ်။လူမှုအနေနဲ့တော့ဘေးလွတ်နိုင်မဲ့နေရာတွေကိုထွေပြေးတင်းရှောင်နေကြပြီမဲ့ปี내တစ်ခုလုံးမှာဘေးလွတ်နိုင်တဲ့နေရာမရှိတော့လို့နိုင်ငံတကာနဲ့ကုလသမဂ္ဂကဆေးဘေးရှောင်တွေကိုလုံခြုံစိတ်ချရတဲ့နေရာတစ်ခုမှာခိုလွှတ်နေထိုင်ခွင့်ရအောင်၊ကူညီလှုပ်ဆောင်ပေးဖို့တောင်းဆိုထားကြပါတယ်။ session ကိုရောကျွန်တော်တို့ဒီမှာပဲရက်နာမှာဖြစ်ပါ रे တိုင်းနာဒေတာ रिटेट ကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုသတင်းနဲ့မီဒီယာကု Nya ဝိုင်းတော်သားတွေကနေတင်ဆက်ပေးခဲ့တာပါသတင်းနဲ့မီဒီယာကု Nya သတင်းဌာနရဲ့ပေါ့ကတ်ထုတ်လွှင့်ချက်တွေကိုနားဆင်နေကြရဲမိဘပြည်သူအားလုံးွှင်လန်းခြင်းမျှကြပါစေရှင်